โอเคအထူးကုသမားတော်ကြီးဒေါက်တာမျိုးမြောင်ခင်ဗျာကျွန်တော်တို့မှတ်ဉာဏ်ကြတငယ်ပြန်ယောဂဒီမန်ရှာဖြစ်ဖို့အန္တရာယ်နေအောင်ကာကွယ်ရေးတွင်နဲ့ဖြစ်လာရင်လဲကြိုတင်သိနိုင်ရေးအဓိကလက္ခဏာတချို့ကိုအရင်အခေါက်တွေကပြောပြီးမှဆရာရေးနောက်ထပ်လက္ခဏာတွေကိုလည်းအသေးစိတ်ဒီတစ်ခေါက်ဆက်ပြောမှာမို့ဒီယောဂကကိုကိုယ်တိုင်စသိတာများလားဘေးကနေစသတိပြုပြီးမှသိလာတာများလားဆရာကြီးဟုတ်ကဲ့ဈေးကစသတဲ့လူတွေပုံများပါဒါမှမဟုတ်ကျွန်တော်စီလူနာအများစုကလာကြတာတော့မိသားစုကပဲစိုးရင်ပြီးတော့ခေါ်လာမျိုးများပါတယ်နောက်တစ်ခုကဒီမန့်ညံယောနဲ့ယောဂမျိုးလည်းကျွန်တော်တို့အကြက်ကြီးတဲ့လူတော်များလက်မခံချင်တယ်ကြောက်တာလည်းပါတယ်ပြီးတော့ကိုယ်တိုင်လည်းလက်မခံချင်တဲ့အခါကျတော့ကိုယ့်ကိုနှစ်သိမ့်ပြီးတော့အကြက်ကြီးတော့ဒီလိုမျိုးကြတာပါပဲဒါဘာမှမထိုးပါဘူးဆိုပြီးတော့ကျားကိုယ်အမျိုးတွေရတော့မှဆရာဝန်သွားတွေ့ဖို့ပြောရတော့မှသူတို့ကငါမှန်ညာအကောင်းသွားသေးတယ်မျိုးမျိုးချင်လာပါဆိုပြီးတော့ရိုးကကြောက်ပြီးတော့သူတို့အဲ့အတွက်ကိုစိတ်ဆက်မှုစားသမှုတော့မလုပ်ချင်ကြတာဘူးဆိုတော့ဒီမှန်ညာအားနေတဲ့ယောဂမျိုးသူတို့မှရှိပါတယ်ဆိုတဲ့ဟာမျိုးသူတို့ကလုံးဝယူမချချင်ဘူးသူတို့မသိချင်ဘူးပေါ့နော်အဲ့ဒါကြောင့်မလို့သူတို့ကိုယ်တိုင်ကလည်းဒီလောလောကူကူနဲ့ဆရာဝန်သွားမတွေ့ကြတာများပါတယ်ဒါပေမဲ့မိသားစုကအရေးကြီးပါတယ်မိသားစုကစောစောစီးကကိုယ့်ရဲ့အဖေကိုယ့်ရဲ့မျိုးစောင့်ကြည့်ပြီးတော့အမှန်မှန်ညာစာအားနဲ့လာပြီဆိုတာနဲ့ဆရာဝန်ဒီစပင်လူကြီးသူ့ဆရာဝန်မျိုးသွားတွေ့ပြီးတော့မှန်ညာစစ်စစ်အားမျိုးတော့လုပ်တင်ပါတယ်။ဒါဆိုအနည်းဆုံးတော့အဲဒီအုံနောက်မှန်ညာရောင်းနေတဲ့ယောဂါမျိုးဖြစ်ပြီးဆိုရင်တော့မှအနည်းဆုံးကိုယ့်ရဲ့ဒီမှန်ညာ test ကစစ်စစ်တယ်ကဘယ်လိုရှိလဲဆိုတာအမျိုးသိချာခြင်းအဖြစ်နောက်ပိုင်းမှန်ညာချပြီးအားနေတဲ့အခါကျတော့ကျွန်တော်ရှင်းကြည့်ပြီးတော့မှဟုတ်တယ်အရင်အထက်စိုးလာတာပါလားဆိုတဲ့ဟာမျိုးကရန်ကိုအရေးကြီးပါလား။ဟုတ်ကဲ့ဆရာကြီးဒီနေရာမှာမိသားစုကပိုအရေးပါလာတော့ဟုတ်ကဲ့မိသားစုတွေအတွက်ပေါ့နော်လူကြီးမိဘတွေရှိလာတဲ့အချိန်မှာသိထားတဲ့နောက်ထပ်အရေးပါတဲ့လက္ခဏာတွေရောရှိသေးလားဆရာကြီး။တောင်းတစ်ခုကကျွန်တော်ကားမောင်းတဲ့နေရာမျိုးနော်သူဖြင့်ကျွန်တော်ဒီအမေရိကန်မှာဒီအသက်ကြီးတဲ့ဆိုပေမဲ့ကားတစ်ချိန်လုံးမောင်းနေရတော့ပါပဲ။သူဖြင့်တချို့နေရာတွေမှာကျွန်တော်ဒီကာလီဖိုးနီးယားလိုမျိုးကြတော့ဒီ bus တွေ train တွေတခြားတွေအားကိုလို့မြင်ရတာကြတော့အတကြီးရဲ့ကားမောင်းနေရလေပေါ့နော်ဒါပေမဲ့ကားမောင်းတဲ့နေရာမှာလည်းစပြီးတော့အမားယွင်းနေချက်လာပြီဆိုကျွန်တော်အဲ့ဒါကိုကျွန်တော်စိုးရင်ကျင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကားမောင်းတာလည်းရှင်းရှင်းပြောရင်အောက်နောက်ဒီမှန်ညာအားနေတဲ့လူတွေမှာကတော့သူတို့ကအမျိုးအလုံးတစ်ခုသုံးခုလို့တကယ်နဲ့လုံးလုံးမရပါဘူးသူတို့အားနေတဲ့အကောင်းဆုံးဥပမာအနေနဲ့ပြောမယ်ဆိုရင်တော့ကျွန်တော်ကားမောင်းနေတဲ့ဘက်ဘက်ကိုကျွန်တော်ချိုးတာပေါ့ left hand ဆိုတဲ့အခါကျတော့ mid point မှာကျွန်တော်ဓာရက်နေပြီဒီကောကမီးစိုင်ရင်ညာဘက်ကိုချိုးရမယ့်အခါမှာသူကအောက်နောက်ကနှစ်ခုသုံးခုလုံးလုံးနေရတာပေါ့နော်ဘာဖြစ်လို့ရှေ့ရလာတဲ့ကားကိုလည်းသိရမယ်ဒီလက်မြင်းကြားမှာကူးနေတဲ့လူတွေရောရှိမရှိသိရမယ်တစ်ချိန်တည်းမှာပဲဘယ်ကုမီစိမ်းဝါပြီးသားမိရဝါတော့ဝါဝါပြီးသားတစ်ချိန်လုံးသိရမယ်အဲ့ချိန်မှာကျွန်တော်ဒီညာဘက်ချိုးတဲ့အလုပ်မျိုးကအောက်နောက်ကနှစ်ခုသုံးခုလောက်ဒီဘက်နဲ့လုံးနေရတဲ့ဟာမျိုးပေါ့နော်အဲ့လိုကြတော့ဒီမှန်ညာအားနေတဲ့လူတွေမှာကြတော့သူတို့ဘာလို့မှမသိကြတဲ့ခါကြတော့အဲ့မှာသူတို့ကရုပ်ချင်းလုံးမိလောက်ရလုံးရတဲ့ခါကြမှုသူများတကားကိုသွားတိုက်တာမျိုးတို့လမ်းဖြတ်နေတဲ့လူတွေသွားတိုက်တာမျိုးတို့ဖြစ်တတ်ပါတယ်။နောက်တစ်ခုက even ကျွန်တော်ဒီဂိုဒေါင်ထဲကိုသွားပြီးကားဆုပ်တာတော့မှပို့ကောက်ကိုအဲဒီချိန်တဲ့အခါမှာအားနေတဲ့အခါကျမှဒီကားနဲ့ဒီဂိုဒေါင်တကားနဲ့သွားချင်းမိတာလို့အဲခဏခဏဖြစ်တတ်ပါတယ်ပေါ့နော်။အဲ့ဒါတွေကမိသားစုဝင်တွေကြိုပြီးတော့စောင့်ကြည့်ပြီးတော့မှအဲ့ဒါမျိုးစဖြစ်ပြီဆိုရဲဆရာဝန်သွားတွေ့ချင်ပါမယ်။ဟုတ်ကဲ့ဆရာကြီး။အဲ့တော့မိသားစုတွေအနေနဲ့အဓိကသတိစပြုမိတဲ့လက္ခဏာမျိုးတွေရောဘာတွေဖြစ်နေတယ်လဲဆရာကြီး။ပဲချင်းလောက်မှာသူတို့စသတိပြုမိနေရှိတယ်။ကျွန်တော်ပြောတော့သူတို့ဒီဘေးကတစ်ခုပဲခဏခဏမင်းနေတာမျိုးကုလေးရင်ပျော်ပြီးကုလေးရင်မေ့သွားတာဟာမျိုးပြီးတော့အရေးကြီးတဲ့ဥပမာဆိုအပွိုင်းမန့်မေ့တာမျိုးတို့ဒီပတ်စပို့မေ့တာမျိုးတို့ပြီးတော့ပစ္စည်းအချားမားတာမျိုးလူတိုင်းလူတော်တော့ပစ္စည်းအချားမားတော့ရှိကြတာပေါ့ဒါမဲ့ပို့ပြီးခဏခဏပစ္စည်းချားပြီးတော့ခဏခဏပစ္စည်းပြောက်တာမျိုးပစ္စည်းအချခဏခဏမားတာမျိုးပြီးတော့ကိုယ်ရင်ပြောပြီးကိုယ်ရင်မေးသွားတာခဏခဏဖြစ်တာမျိုးဆိုရင်တော့ဒါစိုးရင်တင်ပါဟုတ်ကဲ့ဆရာအဲ့တော့အခုဖြစ်တဲ့ဒီလက္ခဏာတွေအစဉ်တိုင်းမှာဆရာဝန်စပြသည်ပြီပေါ့ဆရာနော်ဟုတ်ကဲ့ဟုတ်ကဲ့နောက်ရောဒီတန်တရားစိတ်ကြီးတာမျိုးတွေပါရောဘလောက်စစ်မှာဖြစ်သွားလိမ့်ရှိလဲဆရာတန်တရားစိတ်သူများကိုမလိုအပ်ဘဲနဲ့ဆွဆွဲတာမျိုးပြောတာလားဟုတ်ပါတယ်ဆရာကျွန်တော်ဒီတန်တရားစိတ်တွေအများများတဲ့ဟာမျိုးအားလည်းကျွန်တော်ဒီမှန်မှန်အားနဲ့ရောင်းကမှာလည်းအမျိုးမျိုးရှိပါတယ်ပေါ့နော်ကျွန်တော်ဒီမှာအဖြစ်များဆုံးကတော့အော်ဇိုင်းမှာယောဂမျိုးပေါ့အော်ဇိုင်းယောဂမျိုးကတော့ဒီတန်တရားစိတ်များတာမျိုးနောက်ပိုင်းကျမှသူတို့ဖြစ်လာတာပေါ့နော်ကျွန်တော်တို့ဒီမှာတော့ Lewy body ဆိုတဲ့မှန်မှန်အားနဲ့ယောဂမျိုးဆိုရင်တော့သွားအစတဲ့မှာတွေကဆိုလူတိုင်းကိုကျွန်တော်စပြီးတော့တန်တရားတွေများပြီးတော့ဒီမပြောစင်းတဲ့စကားတွေပြောတာတို့အမျိုးတွေသူတို့ရဲ့ပြောတာဆိုတာလွတ်တာကင်တာပါအစအရန်ကိုဟိုမသိတော့တဲ့ဟာမျိုးတွေပြောတာမသိတော့တဲ့ဟာတွေလွတ်တာသူများကိုဆွဆွဲတာမျိုးအဲ့ဒါမျိုးတွေကရှစ်တက်ပါတယ်အဲ့ဒါမလို့ရုတ်တရက်ကိုယ့်ရဲ့မျိုးတွေမှာအဲ့ဒါမျိုးမပြောစင်းတဲ့ရှောက်ပြောတယ်တန်ကြားစိတ်တွေအရန်များလာတယ်အမျိုးဆိုရင်တော့
ဆရာဝန်သားတွေ့ပြီးတော့ဘာဖြစ်နေလဲဆိုတဲ့အမျိုးသူတင်ပြင်ပါတယ်ပေါ့နော်။ဘာသာဒီတန်တရာအများများတဲ့ယောဂါဒီမှန်ညာအားနေတဲ့ယောဂါမျိုးကြောင့်ဖြစ်နိုင်တယ်လို့ပဲဒီတန်တရာများတဲ့ယောဂါကိုတက်တက်ကိုရှိတာပေါ့နော်။ဒီမှာတော့ဒီ delusional disorder ပေါ့။အဲ့လိုမျိုးဆိုတော့အကောင်းဆုံးကတော့ဒီသူဖြင့်စိတ်ယောဂါအထုကစေယုံမျိုးဖြစ်ဖြစ်ကျွန်တော်တို့လူကြီးအထုကစေယုံမျိုးနဲ့လူကြီးအထုဆရာဝန်မျိုးနဲ့သွားတွေ့ခြင်းအဖြစ်တော့အဲ့ဒီအထုကတွေကတော့တင်ရှားခွဲပြောလို့ရတာပေါ့။ဟုတ်ကဲ့ဆရာ။အဲ့တော့အခုတန်တရာဖြစ်တဲ့အဆင့်ကတော့ဒီ dementia မှာရှိတဲ့ယောဂါမျိုးစလိုက်နဲ့နောက်နည်းနည်းပြင်းထန်လာတဲ့အဆင့်မှာဖြစ်တဲ့သဘောပေါ့နော်။ဟုတ်ကဲ့။အဲ့တော့အစာပိုင်းမှာစသိနိုင်တဲ့နောက်ထပ်ရောအဓိကပြောစရာရှိအောင်ပါဆရာ။အထူးကတော့မရှိပါဘူး။ကျွန်တော်တို့ဒီ short term memory ပေါ့။ဒီအခုလေးပြောတဲ့ဟာမျိုးချက်ချင်းမိသွားတာမျိုးမနေ့ဒီနေ့မှာပဲဖြစ်တဲ့ဟာမနေ့တနေ့ကဖြစ်တဲ့ဟာမျိုးချက်ချင်းလုံးဝကြီးတော့လုံးဝမိသွားတဲ့ဟာမျိုးအူဆုံးစဖြစ်တာပေါ့။အဲ့တော့သူကအဲယောဂဖြစ်တဲ့လူတွေကသူတို့နှစ်သိမ့်တာပေါ့နော်။ဟိုငါမှန်ညာဘယ်လောက်ကောင်းလဲဆိုတော့အနည်း20လောက်ကဟာမျိုးငယ်ငယ်တုန်းကဟာတွေပါမှတ်မိတယ်ပေါ့။အဲဒါမလို့ဒီပုံနောက်မှန်ညာရောနေတဲ့ရောအမျိုးကစဖြစ်တာတော့ short term မှန်ညာစဖြစ်တာပါ။သူတို့ရဲ့အဝေးတော့အဟိုးတစ်ချိန်တုန်းကဖြစ်ခဲ့တဲ့မှန်ညာတွေကတော့သူတို့မှာကောင်းတော့မယ်။သူတို့ဒီနောက်ပိုင်းယောဂပြင်ထန်တဲ့အချိန်ချာမှာအုံးညင်တော့ကမှန်ညာတွေပါသူတို့မေ့သွားပြီးတော့အဲ့ကြမှာသူတို့ဖြစ်တာပေါ့။ဥမာဆိုပါဆိုကျွန်တော်တို့တွေ့တဲ့လူများတွေဆိုမွေးတော့ကတော့ဗမာလူပဲပြောကြတယ်။အလယ်တန်းလောက်မှာစပြီးအင်္ဂလိပ်ကိုစတင်တယ်။သူဆိုရင်အမေရိကရောက်လာပြီဆိုရင်အင်္ဂလိပ်ကိုပဲအချိန်လုံးပြောကြတယ်။ဒါပေမဲ့အုံနောက်အားနဲ့ယောဂဖြတ်လာတဲ့လူတွေကြတော့ဖြေကျလာတဲ့အခါကျတော့သူတို့အင်္ဂလိပ်လိုပါသူတို့မေ့သွားကြအောင်အဲ့ကြောင့်မလို့သူတို့ဒီအချိန်တုန်းက around the memory ကသူတို့နောက်ပိုင်းကျမှသူတို့ထိခဲ့တာပါဒါပေမဲ့သူတို့စတာကတော့အဲ့ဒီဒီမနေ့ပါစားတာမေ့သွားတာမျိုးဒီခုလေးမေးခွန်းမေးပြီးတော့ဒီမေးခွန်းကိုပဲတစ်ခါတစ်ခါမေးတဲ့ဟာမျိုးတွေကစိုးရင်ကြအရင်ကောက်ပါဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ